ငရုတ်ကောင်းဆိုတာဟင်းတိုင်းလိုမှာပါနေကြနော်ဒါပေမဲ့ဒီအစေလေးတွေရဲ့နောက်ကွဲကဇလန်းကတော့ထာမန်မဟုတ်ပါဘူးကပ္ပဈေးကွက်လယ်သမားတွေရဲ့ရုန်းကန်မှုနဲ့တိပြန်ပညာတွေကြားကရှုပ်ထွေးတဲ့ဇလန်းတစ်ပုဒ်ရှိနေပါတယ်ကဲဒီငရုတ်ကောင်းစေးလေးတွေရဲ့နောက်ကွဲကဇလန်းကိုအတူတူလေ့လာကြည့်ကြအောင်ရွှေမြဲတဲ့ဟင်းခတ်အမွေးကြိုက်တို့ရဲ့ပယန်းနဲ့တမိုင်းတလျောက်မှာငရုတ်ကောင်းကိုပေးထားတဲ့နမပြောင်းဒီကြည်အောင်နဲ့တင်သူ့ရဲ့စီးပွားရေးရာတန်ဖိုးဘလောက်ကြီးမားတယ်ဆိုတာခန့်မှန်းလို့ရပါတယ်ဒီနေ့ခက်တဲ့အထိလဲသူ့တန်ဖိုးကအရေးပါနေတော့ပါပဲကိန်းဂဏန်းကြီးတစ်ခုကြည့်လိုက်ရအောင်ဒါက2026ခုနှစ်အတွက်ခန့်မှန်းထားတဲ့တစ်ကမ္ဘာလုံးရဲ့ငရုတ်ကောင်းထုတ်လုပ်မှုပမာဏပါတန်းချီ9သိန်းကျော်ဆိုတာစဉ်းစားတာကြည့်ကမ္ဘာပေါ်ကမီးဖိုချောင်တွေမှာငရုတ်ကောင်းကိုဘယ်လောက်တော့အရေးသူသုံးဆွဲနေကြလဲဆိုတာပေါ်လွင်နေပါတယ်ဒါပေမဲ့ဒီနေရာမှာစိတ်ဝင်စားစရာဇလန်းတဘူဆက်လာပါပြီကမ္ဘာထိပ်တန်းထုတ်လုပ်သူဗီယက်နမ်ကတော့အားကောင်းနေတော့ပဲဒါပေမဲ့အစင်လာရနာမည်ကြီးတဲ့အိန္ဒိယရဲ့ထုတ်လုပ်မှုကကြတော့တဖြည်းဖြည်းနဲ့ကျဆင်းနေတယ်အဲ့ဒါကမေခွန်းထုတ်စရာဖြစ်လာတာပေါ့ဟုတ်တယ်အထီးကမေခွန်းကဒါပါပဲငရုတ်ကောင်းရဲ့မွေးရမြေလို့တောင်ပြောလို့ရတဲ့အိန္ဒိယမှာဘာလို့များထုတ်လုပ်မှုကစက်တိတ်ကျနေရတာလဲဒီနောက်ွယ်မှာဘာတွေရှိနေမလဲကဲအဖြစ်ရှာဖို့အတွက်ကျွန်တော်တို့ကပ္ပဈေးကွက်ကြီးကနေခဏခွာပြီးအိန္ဒိယအနောက်ပတ်ခန့်ယူတန်းကငရုတ်ခေါင်းဆိုင်ခင်းနေတဲ့ကိုတိုက်ရိုက်ဆင်းကြည့်ကြရအောင်တကယ်ပြဿနာရဲ့အရင်အမြစ်ကအဲ့ဒီမှာစောင့်နေပါလေအဖေကတော့မျက်စိနဲ့မမြင်နိုင်တဲ့ရန်သူတစ်ကောင်ပါသူ့နာမည်ကခြေပုတ်ယောဂါတဲ့မြေကြီးတဲ့ကမိုးတစ်မြုံနဲ့ဖြစ်ပြီးငရုတ်ကောင်းတွေပင်းလေးကိုအညိုးမထားတမ်းတိုက်ခိုက်တာပါတခါတလေအပင်တပင်လုံးကိုရက်ပိုင်းအတွင်းတည်စေနိုင်လို့အလင်းအမြန်ညိုးချောက်ချင်းဆိုပြီးတော့နာမည်ပြောင်ပေးထားကြတယ်ဒီတော့ကဘယ်အချိန်မှအဆိုးဆုံးဖြစ်လဲဆိုတော့အိန္ဒိယရဲ့မုံတုံရာသီနဲ့တိုက်ရိုက်ပတ်သက်နေပါပဲဒီဆရာမကြည့်လိုက်မိုးတွေရွာဆိုးထိုင်စသည်မြင့်တက်လာတဲ့အခါအဲ့ဒါခြေပုတ်ယောဂမိုးတဲ့အတွက်တော့ပါတီပွဲကြီးချင်းပါတယ်လို့ပါပဲပြင့်နှံဖို့အကောင်းဆုံးအချိန်ကြီးဖြစ်သွားတော့နီယောဂရဲ့ထိခိုက်မှုကဘလောများလဲဆိုတာကိန်းကနန်နဲ့ပြောကြည့်ရအောင်နှစ်စင်တော့ငရုတ်ကောင်းတွေပင်အားလုံးရဲ့ပြမ်းမြောက်6.4%ဟာဒီခြေပုတ်ယောဂကြောင့်သေဆုံးနေရတယ်ဆယ်ပင်မှာတပင်နီးပါးလုံးကိုနှစ်တိုင်းဆုံးရှုံးနေရတဲ့သဘောပါပဲအပင်နေသေးတာကတပိုင်းဒါကလေသမားရဲ့ပိတ်ဆံအိတ်ကိုတိုက်ရိုက်ထိုးနှက်တာပါတဟက်တာမှာပြားများအပြင်အမေရိကန်ဒေါ်လာ900ကျော်ဖို့ဆုံးရှုံးနေရတာပါအဲ့ဒီဆုံးရှုံးမှုအားလုံးကိုစုပေါင်းလိုက်ရင်ထွက်လာတဲ့ကိန်းဂဏန်းကတော့တော်တော်နားတော့ကြိုက်ပါပဲခြေပုတ်ယောဂတစ်ခုတည်းကြောင့်ပဲနော်လေသမားတစ်ယောက်ရဲ့တစ်နှစ်စာအသားတင်မြတ်ငွေရဲ့တဝက်ကျော်56ယောက်ကတော့ပျောက်သွားတာစဉ်းစားကြည့်ပါတစ်နှစ်လုံးပင်ပန်းလှုပ်ထားသမျှရဲ့ထက်ဝက်ကျော်ကယောဂတစ်ခုတည်းကြောင့်လည်းပါသွားရောဒါပေမဲ့ဒီလောက်ကြီးမားတဲ့ပြဿနာကိုအိန္ဒိယလေသမားတွေကလက်ပိုက်ချမနေပါဘူးသူတို့ရဲ့ရွှေမြေကိုကာကွယ်ဖို့ပြန်တိုက်ခိုက်နေကြတယ်ဆိုတော့သူတို့ဘလိုနီလန်းလေးနဲ့ဒီရန်သူကိုရင်ဆိုင်နေကြတယ်လဲဆိုတာချိလိုက်ရအောင်ဒါတွေကတော့စိုက်ခဲနဲ့မှလက်တွဲလှုပ်ဆောင်နေတဲ့နီလန်းတွေပါရိုးရှင်းပြမဲ့အရန်ထိရောက်ပါတယ်ဥပမာရေမဝအောင်ရင်နှုံးမြောင်းတွေတိတ်ချလှုပ်ထားတာမျိုးဓာတုမုံတက်ဆေးတွေတုံးတာအပြောက်ချီကအရွက်တွေကိုရှင်းပြပြီးမြေကြီးနဲ့မထိအောင်လုပ်တာနောက်ပြီးယောဂကြနေတဲ့အပင်တွေကိုတိတ်ချစုပြီးမိရှုဖြစ်စီဖြစ်တာမျိုးတွေပေါ့အဲ့ဒီနီလာနေကတကယ်အလုပ်ဖြစ်ရလားဒီစရာကတက်သေးပါပဲဒီလိုစီမံခန့်ခွဲမှုတွေကိုလိုက်နာလှုပ်ဆောင်တာဟာငွေကြေးဆုံးရှုံးမှုကိုတိတိတာတာလျော့ကျစေတယ်။ဥပမာတစ်ခုကြည့်ရင်နှုတ်မြောင်းကောင်းကောင်းလုပ်ပေးရုံနဲ့တင်ဆုံးရှုံးမှုကို24%အထိလွတ်ခနိုင်တယ်တဲ့။ကဲစိုက်ခင်းအဆင့်ကပြဿနာကိုဖြေရှင်းပြီးပြီဆိုပါစို့။ဒါပေမဲ့ငွေရုပ်ကောင်းရဲ့ရေးကဒီမှာမပြီးသေးဘူး။ရိတ်သိမ်းပြီးချွေလွေ့ပြီးချိန်ကနေစားသုံးနွေတွေရဲ့မိပုတ်ချောင်းတွေကပိုလင်းနဲ့ရောက်တဲ့အထိနောက်ထပ်စင်ခုံမှုတစ်ခုချန်တယ်။ဟုတ်ပါတယ်။အောင်မြင်ရိတ်သိမ်းပြီးရင်တောင်မှငရုတ်ကောင်းစေးတွေကောင်းမှမျက်စိနဲ့မမြင်နိုင်တဲ့ဘက်တီးရီးယားတို့မိုးတို့လိုအဏုဇီဝအပိုးမွားတွေရှိနေနိုင်တယ်။ဒါကြောင့်ဈေးကွက်ထဲမရောက်ခင်မှာဒါတွေကိုဖယ်ရှားဖို့ပိုတတ်တဲ့အဆင့်ကိုမခင်မနေချက်တန်းရပါတယ်။အထီးကသုံးတဲ့ပိုသက်ညီကနာမျိုးရှိတယ်။တစ်ခုကရင်နှွေးငွေထုံးတာနောက်တစ်ခုကဂါမာယုံကြီးထုံးတာပါ။ရင်နှွေးငွေကတော့တဘာဝကြရတယ်။ဒါပေမဲ့ဂါမာယုံကြီးကကြတော့စစရဲ့အရန်အနံ့အရသာကိုထိခိုက်နိုင်မယ်။စားသုံးသူတွေဘက်ကလည်းကာမယုံကြီးဆိုတာကိုတိတ်တဘောမကြဘူး။ဒါကြောင့်နိုင်မြအတော်များများမှာတော့ကန့်သက်ထားတာရှိပါတယ်။ဆိုတော့ရွေချယ်မှုကရှင်းသွားပါပြီ။တစ်ဖက်မှာရင်နှွေးငွေနဲ့ကငရုတ်ကောင်းရဲ့မူလအရည်တွေကိုထိန်းသိမ်းပေးတယ်။နောက်ပြီးအခုခေတ်စားနေတဲ့ clean label ဆိုတဲ့တဘာဝဆန်ဆန်ထုတ်ကုန်ဆိုတဲ့လမ်းကြောင်းနဲ့လည်းကိုက်နေတယ်။ဂမာယောင်ကြီးကတော့အဲ့ဒီရဲ့စန့်ကျင်ဘက်မှာရှိနေတာပေါ့။ဒါကြောင့်ပဲအခုနောက်ပိုင်းစားတောက်ကုန်လုပ်ငန်းကြီးတွေဟာတဘာဝကြတဲ့ပိုးသက်နည်းတွေဘက်ကိုတဖြည်းဖြည်းပြောင်းလာကြပြီးဘာလို့လဲဆိုတော့စားသုံးသူတွေကသူတို့စားမဲ့အစားအစာမှာဘာတွေပါလဲဆိုတာကိုပို့ပြီးသိချင်လာကြတယ်။တဘာဝကြတဲ့ကိုပဲလိုချင်လာကြလို့ပါပဲ။ကဲကမ္ဘာဈေးကွက်ကနေအိန္ဒိယစိုက်ခင်းလေးတစ်ခုတည်းကနွေပင်စီကိုအဲ့ဒီကနေမိဖို့ချောင်တွေကငရုတ်ကောင်းပလင်းလေးအထိဒီရှုပ်ထွေးလာတဲ့ခရီးရှည်ကြီးကိုကြည့်ပြီးရင်
ကော်မီဘုတ်ချောင်းတွေကဟင်းခတ်အမွေးကြိုင်လေးတွေရဲ့နောက်ွယ်မှာဘလို့ချက်လိုင်းတွေရှိနေနိုင်မလဲဆိုတာပြန်စဉ်းစားမိစရာပါပဲ